Hello, sorry, I got to go. International stone time, we are feeling like you do lighter. Tigo me, Nico me, maybe I know, you know. Kabalu, the year, not you know, Kabalu, go the year. Kumina, you could only do way with Shibare. Kabluba, the town Shibare. แต่ไหนได้บ้านทองที่เด้อเนาะเพราะนี่ชุบๆออกเลยก็บ่ได้ก็ไหนชุบๆออกดิพี่ทําไมต้องซาบ่มีไม่รู้เว้ยอือๆอย่างนั้นว่าอ๋อๆๆชอบกะบลูบ้านก็ชื่อว่าเด้นักทองรอบบ่โอเคกะบลูนักทองเนี่ยเจ้าเราเนาะกูมีนาจีกันควยเด้ของมาเด้ แล้วเดี๋ยวเราจะเอาดิเราลักเล็กท้าส่งโอ้ฮะไหนไม่รู้ขึ้นหรอวะเล่นกูตะเยปัวซาไปทูทาไปเปียเนาะกูมีนายกันควยเด้อ ไปหน้าชิมมาหมดเลยท่าเลยท่าเลยบอดี้ท่าเลยจ้าสิโอเคอ่ะมาก็ดูละบาไปเปียเนาะจรเราภูมินาจีกันเน่ ตัวเราโชดดีเออแกวีตัวเปลี่ยนมีเปลี่ยนเนาะตะเวมิ้นขาวเนี่ยปานี่ล่ะโตตะเวฮ่าบ่เอาเลยเอ้ยเอาละมายามเอาโหบ่วีตะเยตะนี่มาตะคาล่ะเนี่ยตะคาล่ะเนี่ยเนี่ยมาโหยชิลงเว้นไหนพี่ซอกแซ่ไม่ได้เว้ยโดสู้นี่ ทำนี่ไปดูวีมาเว้ยโหท้าบีเก้มักกะรอ1 2บาเดี๋ยวซาเมโอเบคงโทไปกองชุบไปบาเนาะเดี๋ยวเราบอกว่ากูมีนายกระดงเลดีบักก็รอกูตะเยเนี่ยกัดจีเนี่ยบาเนาะเจ้าเราโหท้าบี อุเมนาอีกันเนี่ยบ่มาเด้เนาะโอเคอ่ะมักก็เราเจอ1 2บาอุเมนาอีโทรได้เบลสินถั่วตัวแก่บีบ่าเนาะเจอเรา2ออบา กูมีนาจีกันควยเด้ก้าวมาเด้ 3 2 1ก้าวมาเลยพ่อจับกวนนี่เอ้ยโหมันเอ้ยมันจับโอ้ตะเยก้าวมาเลยเปียเนาะผัวเฮียတော့จั่นသေးတယ်เนาะကျွန်တော်တို့จั่นသေးတယ်จั่นသေးတယ်ปะสันเลยจั่นသေးတယ်အဲ့ဒီဖัวကတော့ကျွန်တော်တို့လီပါနင်းတဲ့ဖัวတွေပါเนาะก้าวมาတော့ပတ်ချင်းကြီး ကောင်းပါလေကိုမင်းသားကြီးတပါးလေးနဲ့ဟွာလေးနဲ့ပဲကစားသွားလိုက်တယ်ဗျာနော်ကောင်းပါလေကိုတည်ရဲ့
ကျွန်တော်ပိုက်အမြင့်ကတော့ကျွန်တော်တို့ငါးပင်နဲ့6ပါနော်ကျွန်တော်တို့ရလာသူပြေပိုက်မြင့်ငါးပင်6နော်ဒူးထားပြီဟာကောင်းပါလေကိုတည့်ရဆယ်ထားတယ်ကိုကကြီးထောင်ပေးတယ်ကောင်းနေဟာရှိသေးတယ်3 over ကျန်သေးတယ်ကျန်သေးတယ်ငါပြန်တော့ဟုတ်ပြန်တော့ဆုံးရှင်းရဆရာတော့ဘလို့ဆုံးရှင်းရဆရာမင်းကငါပြန်ပြီးတော့ငါဂျင်းတဲ့ဆောက်ရခွဲလူကြမ်းတော့အေးလာလာလာဆောက်ရလောက်ခွဲရော်ဆိုးနေအေးတော့မလားအော်ဒီဘက်ရှိပါဦးတော့မလားသွားဝယ်ရောငါနေဟိုဘက်မင်းတိုင်းဆက်နေဦးဟေးမင်းကတော့အောင်မလားမင်းကလေးလည်းမဟုတ်ဘူးကြီးလည်းမဟုတ်လေးဟောချင်းလောင်းလည်းကောလိုက်လိုက်ဝယ်တာခိုင်းနေအာဘယ်နာတက်မှာလဲ။အဲ့မှာဒီလိုမျိုးလိုက်နေတာ။အေးဘေး။မင်းပါတော့မော်။ဟိုမှာသူ့အမှားလိုက်တခါလေး။စပွန်ဆိုး။စပွန်ဆိုးတည့်ရမလားညီလေး။ပုံပြန်ပေးဦးမလား။ဒီလိုမျိုးလေး။ပုံပြန်ပေးဦးမလားငါ့ဟော။အေးပါကွာရရင်ပြီးတာ။ကောင်းပါလေကိုမင်းသားကြီး။နာမည်ကဘာလဲ။လောက်ဒီမှာ။လုတ်ပြီနေပြီတီးဦးတီးလာစနေပိတ်ပါဘယ်နေစပိတ်မှာငါတီးဦးမတီးဘူးဖြစ်မင်းတို့တော့ငါညီဝါနေတယ်ဟောမာနေနေစပိုက်မှာဟုတ်လားရောက်ရောက်တော့မှာခု9ရက်ရှိပါတော့ဟာဝမ်းသာရတဲ့တရင်နေစနေနေ့ပိတ်ပါဟုတ်လားစနေနေ့ပိတ်9ရက်ပိတ်အေးဟုတ်လားကဒုံလေးဘယ်နဲ့ဖမ်းညာနဲ့တင်နေကိုမင်းသားကြီးကောင်းပါနေ16ရက်နေ့လုတ်စင်အောင်16ရက်နေ့လုတ်စင်အောင်သုံးစားရမယ်တို့ဆက်နေမှာသူတော်တော်ကြီးတော့ဒါနဲ့လောက်ကြီးကျွေးတာနော်လုံးမလောက်ကြီးတာကဲ3 5ပြာနော်အမှတ်ကတော့တဝဲထွက်တာ4000 5 3ပါဟောလို့အဲ့လောက်ကမလောက်တော့ကိုတော့ကျော်7000တော့ဆိုတော့ဒီကလေနေရမှာမင်းတို့ကဟောမလား OD ကနေတိုင်းရတာငါတို့က OD မှမရတဲ့ဟာအဲ့ဒါရမ်းဘူးဖုန်းကိုင်းလို့လေအေးမကွာငါလည်းဖုန်းကအတန်ပိတ်ထားမိတာ sorry ပါလို့ဟောမာရီဝေးလာဝေးလာဝေးကားရယ်ဖုန်းကင်ပါမယ်လို့ဆရာတို့ကလည်းငေါ့လိုက်တယ်အလိုမိတ်ရှိပါလို့ဘယ်ကမပြေအောင်တိုက်ဘူးလားကျော်လေးကိုမင်းတို့ဘီယာတိုက်ဖို့နေနေတာငါမှငါစပိုးစွတ်တောင်သူများဝယ်တိုက်တာတောက်နေတယ်ဒီဝါတော့ဟောယူတော့ခဏတော့ဆရာတပည့်တော့ချင်းနိုင်တယ်မဟုတ်ချင်းနိုင်လေငါတို့နိုင်တယ်တပည့်6ပြားပဲနိုင်နေဟာတပည့်တော့ကဘုရားပွဲလေးလောင်းလာတာထိတာလားကိုကြီးတော့ကိုဟုတ်လေကိုကြီးတော့ကိုမယုံမနဲ့ဒါသူများ6တောင်ယုံပြီးတော့သွားလောင်းထားတာအဲ့မှာကဘလူးကောင်းနေဗျာကိုသိရဲ့အိုဟိုးဂျိုးစာမှုရဲ့ရလက်အဖြေတွေကတော့တကယ်ကိုလှပခဲ့ပြီဗျာနော်ဖိုက်ဖိုးပါအမတ်ကတော့အမတ်ဖိုက်ဖိုးပါနော်ကဲဝေးသွားတဲ့အတွက်ဖိုးဖိုက်ပါကိုမင်းသားကြီးစားပြည့်ကြ။ကဲဝေးသွားတဲ့တို့ကဖိုက်ဖိုးပါ။ဟာကောင်းပါလေကိုတည်ရဲ့။ဩဟိုးစစ်ဖိုးပါ။တော့ပါတော့ပါလာခလို့ကြောချထားမယ်။เดี๋ยวก็จะไปแล้วไปดิอ่าโหน้อยกันมาแล้วไม่มีไม่มีไม่รู้กันอ่ะไม่รู้ไม่ปิดอ่ะเอ้ยไปอ่ะตามเดี๋ยวไปเลยเนี่ย
青龙，我对着龙呢，青龙。ရင်ထဲကမင်းသားကြီးကလပ်မှာတူတူတွဲခဲ့တာပါတရင်နဲ့ကပ်ပြီးတွဲခတ်တာအရင်မြင်ရခဲ့တယ်ဘောမလေးနိုင်ခဲ့တော့နိုင်လို့ရမယ်တော့မနိုင်လည်းခတ်တာမင်းဆရာငါ့ကိုပြောရင်တော့ဟိုမုတ်မွေးတာပြီးတယ်ဟုတ်တော့ကိုနိုင်လာရင်ကျွန်တော်အချွေဖို့ပေးမယ်ကွာဟုတ်အာရေးမပါဘာဟုတ်တယ်တော်လိုက်တော့ကိုနောက်ခါကွင်းရတော့မရတော့တော်လိုက်တော့အဲ့လိုဆိုအဲ့လိုဆိုရပြီနော်နောက်ခါနိုးပဲနော်ကိုတာပြောပြန်ဟုတ်တယ်လေအဲ့အဲ့ဒါပြောကဲအမှတ်ကတော့စစ်ဖိုးပါပါပါကွာကိုတရေတဲ့အားပဲဒီစားတိုင်းရောတာလေဘယ်လိုဒီကဘယ်လိုဝင်နိုင်ပါလဲဆိုတော့ကြာတယ်ကြံကောင်းတာမဟုတ်ကိုရေကြာလိုက်တယ်ကြာတော့ကြာလာကွာအဲ့တော့သူကရှင်းအောင်ရှင်းအောင်ဒီကြည့်လို့ကျင်လို့အဲ့လိုလားဟုတ်တယ်ဗျာဆာပါဆာပါဘုံနောက်တော့မောင်ငါနဲ့တကယ်ထုံးမလို့ငါတားထုံးမလို့ကိုကွာငါလည်းသေးကျင်နေတာလီးလို့ပဲဟိုဘောင်ဟိုတွေပွဲလောက်တာကိုလည်းငါသိနေတာမထုံးမလို့ပါစစ်ဖို့ပါကိုကွာတော့မဖတ်တယ်ရောငါလို့ဒါမှမဟုတ်ဒီဒီတော့လည်းခုခုပြလိုက်တော့လီးလို့ပဲဟုတ်တယ်သူဖားခွင်းသွားတယ်လေနိုင်လာတယ်လေဟုတ်ပါကွာဟောဖားခွင်းနိုင်တော့ပဲဟုတ်ပါတော့ပါကားရယ်ကားရယ်နေကားရယ်စစ်ပါတယ်အလုံးကြီးလေးကျုံးလာလို့ကောင်းကောင်းလို့ပြန်ပါမယ်အဲ့ဒါကဘလူးဘက74ဖြစ်သွားပြီဒီကြီးခဏပြန်ပါဖောက်ပါတောက်တာဒီနာလိုက်ပါလေကွာအဲ့ဒါကြီးရတော့ဒီနိုင်လို့ဟောကိုမင်းသားကြီးပဲယူချင်လို့အာအာအမတ်အမတ်လေးနည်းနည်းကတ်မှာအကိုပြန်ဆက်ပြီမယ်နော်အမတ်ကဒါကွာနေလို့နော်နေနော်အေးအေးအေးဟုတ်ပြီဟုတ်ပြီမင်းသားကြီးကိုမင်းသားကြီးဖန်နေပေါ့ဟုတ်လားအေးပါတော့အေးပါအေးပါ Okay okay เนาะအမှန်လေးကတ်လာကိုပြောပေးမယ်เนาะကိုကတော့ကွာနေသေးတော့မယူသေးနဲ့ဟောเนาะ Okay ပါအားပြောတာလေကဲတရေနဲ့ကတ်ကြီးကအထိုင်းမှာတို့မှုလို့တွဲခတ်ဖြစ်သွားတာတဲ့မြန်မာပြည်မှာဆိုရင်ပြိုင်ဘက်တွေပါဩဟုတ်ကဲ့ပါကိုမင်းသားကြီးကောင်းနေမတိုက်ပြီကောင်းပါနဲ့ကိုဆေးမင်းမာလူနိုင်လူချုံးကုန်ရောဒါရှုံးရတယ်လူကဲကိုမင်းသားကြီးစားပြီးတလုံးပေါက်သွားတဲ့တော့5ဆေးမင်းမာ5ဆေးမင်းမာကဘလူမနေနဲ့ကိုတရေဟာကောင်းပါတယ်ကွာတချောင်းတော့ပြေတယ်ဆေးမင်း5ပါနော်ကောင်းလုံးပါလေနော်ကိုတရေတော့မောင်းထောင်းတယ်လို့ပါပဲဟိုထားပြီမာနေနာနဲ့ကိုမင်းသားကြီးကောင်းပါလေ
ကဲအဲ့မြင်မြန်ချိန်မှကျွန်တော်တို့ကတော့စိတ်ချမ်းသာမှာပဲနော်မဟုတ်ရင်ကျွန်တော်ဖုန်းလဲအန်ဒီရဲများပါလေချားလာ baby ကကြီးမနေနာနဲ့ကိုသိရဲကောင်းပါလေဗျာနော်တကယ်ပါကိုသိရဲဖွားကလည်းအထောင်ကောင်းရင်မောင်းထောင်းတယ်လို့ပဲဗျာနော်စားတော့ကွာသမင်းစားပြီးွားဆိုတော့ကဲကျွန်တော်ပြောနေတော့မှာပဲစားပြတဲ့လုံးကတော့ဖောက်သွားခဲ့ပြီနော်ဟမ်စားတော့ဦးလို့အဲ့မှာချင်းရှုံတဲ့ကောင်လေးတွေကြွေးလိုက်ကွာအဲ့မှာကွာတို့လစ်တော့ငဆုပ်တော့တို့လစ်တော့ငဆုပ်တော့ပဲကြွေးလိုက်တော့လို့ကဲမာရီနာနဲ့ကိုမင်းသားကြီးကောင်းပါလေကဲစစ်ဆဲမင်းမှာစစ်ဆဲမင်းမှာကျွန်တော်တို့ကိုမင်းသားကြီးဘက်တထောင်ရှိပါတယ်ကိုတရေဘက်ကယူမဲညီကိုတွေကြွာလန်းခဲ့ပါနော်ဟောဒီရိုက်ရိုက်ဟယ်လိုเอ้ยไปอ่ะจ่ายเลย67ลูกถ้าเนี่ยอ่ะสมมุติมึงไปไปอยู่มาเราเฉยไม่ชื่อมาอ่ำกันมาแล้วดิปิหลูดิอยู่แม่หลูดิกูนี่ชื่ออ่ะยามายาเลยๆกระทาได้มั้ยเอ้ยเอ้ยเอ้ยนี่เลยเอ้ยคนงามมาซิเซไปมากูอยู่ไล่ไปเนาะตะคองกูอ่ะตะคาไอ้ตะมัดก็ตัดดามา8ซิเพียวว่าเนี่ยดีว่าล่ะบ่เออโอเคโอเคเสร็จซ้อมเลยตะมัดเอ้ยคงเสร็จได้เฉยมาเว้ยตะมัดก็ตัดว่าดีว่าล่ะบ่เสร็จซ้อมได้เฉยมาตะมัดตัดว่าดีจ้าว่ะล้าล่ะเออไหนหมูอ่ะหอดเด้เอ้ยาวีအဲ့တော့မင်းတို့ကံကောင်းပါပြီသကင်းကောင်းပါလေကိုမင်းသားကြီးဆေးဘေးတိတ်ကကောင်းပါလေဘာလို့လဲဗလာဟမ်ဘာလို့လဲဗလာအဲ့မှာကျွန်တော်ရဲ့သူရဲ့နောက်တစ်ယောက်ပဲသွားတာပြဲဝဲရသုံးတော့ညနေကွယ်ဟမ်ရကိုဆန်းရှိမလားဦးလားဒါလေပြန်သွားပြီမင်းသားကြီးကအဲ့မှာပြန်နေတာလားဆိုတော့ဒီမှာကိုမင်းသားရဲ့မနေဘူးလေဗျာနော်ကိုမင်းသားရဲ့မဟာချိုင်းမှာပါဒါတော့ကျွန်တော်တို့အယောကြီးကိုမင်းသားကြီးပဲဖြစ်ပါတယ်အိတ်ဩပါအမတ်ကတော့အေးညီလေးအမတ်အိတ်ဩပါပြီလို့ကိုလည်းယူပေးရတာစိတ်ချမ်းသာပါပြီနော်အိတ်ဩပါမင်းသားတလီကဲမင်းကိုမင်းသားကြီးနောက်တလီရှိပါနဲ့ခဏနေအောင်နဲ့ခဏနေအောင်နဲ့မင်းတို့ကောင်တွေကချင်းပွဲတစ်ပွဲယူမယ်ဆိုရင်စဉ်းစားနာဟိုက2နာရီလောက်ကြာမရတော့သူများပေးလိုက်ပြီခဏကဟာမတူဝိုက်လေအိတ်အော်ရမပြန်ပြောလာမယ်ဟုတ်တယ်ကိုမင်းနိုင်ပါရဲ့ဖြစ်တယ်ကဲစာဝိထပ်ပေါက်သွားတဲ့တော့9 8ပါ9 8ပါစည်းကွက်ပွဲနိုင်လားဗျာကိုစည်းကွက်ရှုံးပါတယ်เนาะကဲအိတ်နိုင်ပါဘူထာပြီးကတုံးလေးမနေထားတဲ့ကိုမင်းသားကြီးကောင်းပါတယ်နိုင်အိတ်ပါနိုင်အိတ်ပါနိုင်အိတ်ပါโทรได้ပြာပေါက်သွားပြီတန်းအိပ်ပါကောင်းပါလေကိုမင်းသားရဲ့စားဖြစ်တွေပါเนาะတန်းအိပ်ပါဖြေပုတ်ချတာလေကပလူမာရီနာကြံသွားပြီအာကောင်းပါလေကိုသရေကိုသရေတချောင်းတော့ပကင်လည်းကောင်းလုံးပါလေเนาะတင်းတင်းလေးရိုက်တယ်တင်းတင်းချင်းနဲ့ကားတော့ဟိုလာလာဟိုလည်းသွားတယ်ကောင်းပါလေနော်ကိုတရေပြက်ချင်းကိုမှကျွန်တော်တို့စားပြရအောင်ပြန်လဲကလှုပ်ဆောင်သွားနိုင်ခဲ့တဲ့အတွက်ကျွန်တော်တို့အိတ်တန်းပါကဲကဘလူဂုံစာမင်းနဲ့နှောက်ထားတယ်မာနေနာတယ်ကိုမင်းသားကြီးကောင်းပါလေဘယ်လိုမဆုံးအောင်ဆုံးတော့ကောင်းပါလေကိုသရေလေးပါမှန်ပါလေ
ကဲကကြီးရဲ့ဂုံစာပင်တစ်ချက်ကြည့်ရမယ်နော်အိတ်တန်းမှာဟောင်းပါလေနိုင်တန်းပြနော်ကျွန်တော်တို့ကကြီးရဲ့ဂုံစာပင်ကတော့ကဒုံလေးရဲ့ညာလိုင်းထဲမှာတမတ်ပေးလိုက်ရပြီဗျာနော်ကကြီးသူတမင်းသားကြီးကဒုံလေးတဲ့သူတနဲ့ကမတွဲဘူးဗျာနော်စပွန်ဆာကွဲပြားပါလေခြားနာပါလေနော်တစ်ဖက်စီပဲဖြစ်မှာပါလို့လာငံကားပေါ်မှာပဲသူတို့ဖုံးဆက်လာတယ်ကျွန်တော်တို့ကားပေါ်မှာဆိုလို့ကင်းဟောတော့သူကပြန်လာတယ်အနောက်ပိုင်းမှာသူတို့ကဆင်းလာတယ်ဟုတ်လိုက်ရှိမှာလားကဲမာနေထားပြီကိုသရဲကောင်းပါနဲ့ကကြီးစားပြပါနိုင်တန်းပါဗျာနော်ဘိုးထားပြန်ပြီပေါက်ပြန်ပြီဗျာနော်ကျွန်တော်တို့တန်းအော်ပါဟမ်โอเคခဏလေးနော်ไอ้อำตู่อยู่บ่ล่ะกุมินไทบ่เนยองญีเมเนยองชื่อติเด้ฮะกูมาล่ะกุมินไทตะลีเนาะยาบิยาบิอะโซคู่ตะลีคนละตะลี2ลีเนาะยาบิเนาะเมนดากุมินไทบ่ตะลียาบิเนาะกักกะจีกูชิกองกองฮัลโหลญีเล่เก1ละบาครับบลูบักก็ไม่อยากได้ญีเล่โหท่าเด้2ละบากูมินดาเยเนาะ5บี6โคจีนี่ก็တော့ป่ายก้องโขกบีจ่าตัวกันเลยแหละดูละบาโหท่าเปียมีกับบลูมาเดินได้โกตะเย่ก้องมาเด้เนาะจุนเราพุชิก้องๆจ้ะตูรู้อ่ะซ้อละหูญีเนาะเย่ကကြီးနဲ့အဲဇီးကွက်ကကြီးပုချစ်ကောင်းကောင်းပုချစ်ကောင်းကောင်းမစောလောက်ဘူးထင်တယ်နော်အကိုထင်ရတော့ကဲ11တွဲပါကကြီးနဲ့မင်းသားကြီးဝဝမျှနေပြီတဲ့လောက်ပါနဲ့လို့ဘိုးထားတဲ့ကဒုံလေးမိသွားပြီမာတင်လိုက်ပြီကိုမင်းသားကြီးကောင်းပါတယ်သူတွေ့နေသူကတော့ကျွန်တော်တို့မပ္ပရာမြေလူတဲ့အထီကိုယုံလာဗျာเนาะကျွန်တော်တို့ကဲအမှတ်ကတော့2-1ပါကဘလူမိသွားပြီမာတင်လိုက်တဲ့ကိုသရဲခေါင်းမာနေဗျာเนาะတကယ်ကိုကြည့်ကောင်းတယ်ပွဲတစ်ပွဲပါเนาะအဲ့လုံးနေရတော့ချင်းဖြောက်ကိုချစ်ကောင်းကောင်းကကြီးဝနဝနနဲ့ကဘလူးနဲ့တွဲဖို့ရမလွယ်တော့ဘူးဗျာနော်ကောင်းပါလေမိသေးတယ်ကုမင်းသားကြီးဘေးကိုစင်ထွက်သွားတဲ့တော့2 over ကကြီးနဲ့ဝနတော့မတွဲတော့ဘူးဗျာနော်ကျွန်တော်တို့စပွန်စာကွဲပြားခြားနာပါတယ်နော်ခိုးချစ်ရဲ့အခုနေထားကတော့စော့တင်ပါတယ်ကကြီးစည်းကွက်ကောင်းကောင်းခိုးချစ်
တော့တော့တော့ညီလေးဒီနေ့ကအထည်နာထားတယ်ဆိုတော့တဲပွဲတွေသွားတဲလို့မရတော့သေးဘူးเนาะဒီနေ့ဒါကောင်းကောင်းနဲ့ခွေးဘူးနဲ့ပွဲဟာနှစ်ပွဲပေါင်းလိုက်ရင်ဘတ်5သိန်းနီးပါးလောက်ရှိသွားခဲ့တယ်เนาะကဲအမတ်ကတော့ဟုတ်ဒူပါကကြီးစားဖစ်တွေကတော့အလုံးလုံးတယ်ဗျာเนาะ5ပေ6မှာကုမင်းသားကြီးစားဖစ်သွားသလိုကကြီးစားဖစ်ကလည်းသွားတယ်ဗျာကိုထားပြမီဒုံလေးမာနေလာနေကိုမင်းသားကြီးကောင်းပါတယ်ဘေဘက်ကမစော့ပါနဲ့ဆိုတော့ကောင်းကောင်းတို့ဘက်ကမစော့တော့ဘူးဗျာเนาะကျွန်တော်တို့ဒါကတော့ကျွန်တော်တယောက်ရဲ့ခံမှန်းချက်ကိုပြောပြတာပါเนาะဒါဆက်ဆိုရင်တော့ကျွန်တော်ကတော့ဆက်ပြီးမှာပါဒါစော့တာမစော့တာတော့သူတို့အပိုင်းပေါ့เนาะကျွန်တော်ကတော့ပွဲဖြစ်ဖို့အရေးရတော့ကျွန်တော်ကဆက်မှာပဲဗျာကဲမကတော့2ဟုတ်ပါဟုတ်ပြီကဲဟုတ်အော်ဗျာဂျူးစင်းသွားခဲ့ပြီနော်ဟုတ်ပြီပိုက်တိုးသွားပြီဗျာနော်ကျွန်တော်တို့ကပလူတဲ့ခြေမကြီးခေါ်လိုက်กว่าတဲ့အဲ့ဒါဆိုဖို့ချစ်ကောင်းကောင်းနဲ့စော်လို့ရပြီတဲ့ဟုတ်ကဲ့ပါကကြီးညာတိုင်းနဲ့ထိုးထားတယ်ဒုံလေးမာနေလိုက်ပြီကိုမင်းသားကြီးကောင်းပါလေကဲတန်းဩပါပဲဗျာကဲကိုမင်းသားကြီးစားပြီးတလုံးပေါက်သွားတဲ့တော့ဝမ်းလက်ပါကစားသင့်နေတဲ့အချင်းနေတဲ့ကိုချစ်တို့ကတက်လူတဲ့ကြလူခွာတယ်တဲ့လစ်တီကလည်းမကွာဘူးရဲ့တဲ့ဟုတ်ပါတယ်လစ်ကတော့တိတ်မကွာပါဘူးเนาะကောင်းကောင်းနဲ့ကက်ကြီးอ่ะကောင်းပါတယ်တန်းအလေးဘက်မှာဒိုင်ကိုလည်းအေးအေးတိုက်လိုက်အောင်နဲ့ကိုပကင်းနဲ့အာအေးမတော့ဘူးတော့အဲ့ဒီဒိုင်ကเนาะကျွန်တော်တို့လီယိုတွေပါချမ်းနေတိုက်ပေးရတာလောက်ကောင်တို့လီယိုတို့ချမ်းတို့ပဲတိုက်ပေးရတာเนาะအေးနဲ့မတည့်ဘူးဗျဟာကောင်းပါတယ်ကိုမင်းသားကြီးအဲ့လုံကတော့เนาะကက်ဘလူးတာတာကြီးဇီးကွက်ဖိုးချစ်ဘလူးကြီးတော့အဖိုချစ်တို့တော့ကပ်ဘလူးရဲ့တသားကြီးရဲ့ကပ်ဘလူးတသားကြီးဇီးကွက်ဖိုချစ်တော့ဟာအဲ့ဒါကြီးကမရဘူးလေဗျာဖိုချစ်တော့အရန်နှိမ်သွားပြီလေအဲ့ဒါကြတသားကြီးစားပစ်ကောမနေဖမ်းရမယ်လေဘလို့တဲ့ဖိုချစ်တို့ကခြေောက်ကလည်းနာနေတော့မခတ်သေးဘူးပွဲတွေကเนาะကျွန်တော်တို့ကဲဝမ်းလက်ပါခမကြီးတွေဗျာเนาะကျွန်တော်တို့ကဲတူလက်ပါရှေဘုချာလိုက်ပြန်ပြီကဒုံလေးမာတင်လိုက်ပြီကိုမင်းသားကြီးဟာကိုတရေမိသွားပြီကောင်းပါလေတကယ်ကိုကောင်းလုံးနဲ့ဗျာပွဲရတော့ကျော်တော့เนาะอูโจอูโจอูโจဝင်ကြည့်နေတယ်အရှင်ဖျားလို့စိတ်ပတိကြိုက်ပြီးတော့တရားဓမ္မမှာပဲမွေ့ပြောပါလို့ချင်းပွဲတွေကိုမကြည့်ပါနဲ့ဗျာဘုချစ်တို့သုံးနဲ့တုဒ္ဒအောင်အောင်ကရင်လေးတေပေးရလာတယ်ဖြစ်လာမှာပါเนาะပွဲတွေလောလောဆယ်ဘုချစ်တို့ခြေတော့နာနေသေးလို့ဗျာဘိုးဗျာမိဗျာညာလိုက်နေကို1 2ပါခွေးဘူးကိုတဲ့ထိုင်းကွင်းမှာတဲ့ခွေးဘူးအောက်ထက်ငါအိုပင်းကြော်ဆက်ပေးပါတဲ့ခြေမနှဲစေရဘူးတဲ့ကစားပေးမယ်ဖြစ်ရင်โอเคဆက်ပေးမယ်သားလေးရေနော်မင်းသားကြီးပွဲတွေဆိုးတဲ့မလွတ်တမ်းပဲတဲ့ဘကင်ရေးတဲ့ဟောဟုတ်ကဲ့ပါလေးပြေမုံတိုင်းတို့ရဲ့စိတ်ဟော်တန်ဟုတ်ကဲ့ပါအကောက်ကတော့တကယ်ကိုမိုက်ပါတယ်နော်ကျွန်တော်တို့ရိုးပြက်တော့ကတောက်ခေါက်တန်တက်ကိုမှပို့ပြီးတော့မိုက်သွားပြန်ပါကြီးရေနော်ရိုးပြက်တော့တာခတ်တယ်ဟုတ်လေဒါဟိုလူရှင်တော်တွေပြောတဲ့ဟာလေကိုမှမသိဘူးကောင်းပါလေဟုတ်ဝမ်းပါတရေဆယ်ချင်းကြီးတဲ့မိုက်တယ်ကွာဟုတ်ပါတယ်တော့နော်ကြက်ပါတယ်ကဲကိုမင်းသားကတော့ကြက်ဆယ်ဆယ်တာကြက်ဆံဆယ်သွားတာကြက်ကန်းဆံဟိုဆယ်သွားပါတယ်တဲ့တော်တဲ့ကနေအားပေးနေပါတယ်အရှင်ဖုရားလို့ချင်းမွဲတွေကိုမကြည့်ပါနဲ့ဖုရားအာကုသူတွေများမှဆိုလို့စိတ်ပတိလေးနဲ့ပဲတရားဓမ္မတွေမွေ့မြော်ပါဖုရားလို့နိုင်နာတွေကိုဝင်လေထွက်လေလို့ကောင်းပါလေကိုမင်းသားကြီးကဲ
ကကြီးမာနေတဲ့ကိုတရေတချောင်းတော့ကောင်းပါလေကဲမင်းသားကြီးနိုင်ပါပါတဲ့ဟုတ်ကဲ့ပါကျွန်တော်တို့ဝင်မဲ့လေတမီးလေးချစ်ဖူးငယ်တဲ့ဟုတ်လားတဲ့မသိလို့ပါတဲ့ဩဟုတ်ကဲ့ပါနော်ဦးကျော်ဝင်မဲ့ဦးကျော်ဝင်မဲ့ညီမတော်တဲ့ကနေအားပေးနေပါလေတဲ့အရှင်ဖျားတော့တော်တဲ့မှာပဲမွေ့မြော်ပါတော့ဘုံမယူပါဘူးမင်းသားကြီးကောင်းပါတဲ့အဲ့ကြည်မိမမပြက်စီးသေးဘူးဗျတော့ခေါင်းဖြူမိမကြောင်းသူတော်ရအောင်ဝိုက်မယ်ဆိုတဲ့ကိုမင်းသားကြီးပါနော်ဒါတော့ကျွန်တော်တို့ကျွန်တော်ခေါင်းဖြူမိမကြောင်းသူတော်ဝိုက်အောင်မယ်ဆိုတဲ့ကိုမင်းသားကြီးပဲဖြစ်ပါတယ်ကိုမင်းသားရဲ့စပိထိုးပုံထိုးနီးကိုကျွန်တော်ပြပေးမယ်ထိုးထားပြီးကပလူဘယ်နဲ့ဖမ်းနေညာနဲ့တင်းနဲ့ကိုတရေလိုက်ထိထားတဲ့ခေါင်းမာတဲ့ဦးကျော်ကယဟန်ဝင့်နေတယ်လို့နော်ပြက်စီးတဲ့မှတ်ကြီးရဲ့ကိုတွေကမသိလိုက်ဘူးဖြစ်သွားတာတိရနောက်ကျသွားလို့လို့မောင်ရင်ဥစဉ်ဥစဉ်လို့ပြောရမှာနော်ခုကဥစဉ်ချင်းလုံးဖြစ်သွားပါပြီနော်ဥကျော်ရဲ့ဥစဉ်ပွဲရတော့နော်ဥစဉ်ချင်းလုံးမှာလုံးပြရကဲကကြီးစာပေကဘယ်လိုင်းနဲ့ဝေးသွားတဲ့တော့ဟုတ်ဝမ်းပါကိုမင်းသားစာပေကိုပြန်ကြည့်ရမယ်ဗျာနော်ကကြီးနဲ့ပူပူကစပွန်စာမတူပါဘူးခင်ဗျာနော်မတူပါဘူးဗျမကြားလို့တဲ့ပြန်ပြောပါကောင်းပါတယ်ကိုတရေအရှင်ဖျားလို့နော်ချင်းလုံးနေပါလေချင်းပွဲတွေကိုမကြည့်ပါနဲ့လို့စိတ်ပတိလေးကိုစိတ်ပြီးတော့တရားဓမ္မမှာပဲမွေ့မြော်ပါလို့နော်အရှုံးအနိုင်တွေကိုတရားသဘောနဲ့ဒါဖြည့်မှတ်ထားပါဗျာကောင်းပါတယ်ကိုမင်းသားကြီးစူးစမ်းမှုရဲ့ရာလက်ကတော့တကယ်ကိုဗျာနော်ကျွန်တော်တို့ဂျူးစင်းမှကြည့်လို့ပိုကောင်းမယ်တဲ့ဂျူးစင်းပြီးပါပြီဗျာဟုတ်ပါတော့ရဲ့ထားရမှာတော်ကြီးရတော့တဲ့စော်တော့မသိဘူးလားငါတော့တော်တော်ကြွေနေပြီတဲ့မလောက်ပါနဲ့လို့ကဲကိုမင်းသားရဲ့ရင်ဘတ်မှာထိုးထားတဲ့သိန်းငါးကတော့အတောင်ပံနေလေးပေါ်မှာဖြန့်ချက်လာပြီဗျာနော်ကိုမင်းသားရဲ့သိန်းငါးကတော့အသက်ဝင်လှုပ်ရှားလာပါပြီဟုတ်ဝမ်းပါထိုးထားပြီဝေးသွားပြီဗျာနော်ဦးကျော်ရေးတဲ့ဒီနေ့ပကင်ခွေးဖြစ်ဖို့တဲ့ကံကောင်းသွားလို့တဲ့အာကြီးနဲ့နော်တူတာနဲ့ကကြီးမတွဲတော့ပါဘူးဗျာเนาะကျွန်တော်တို့ခေါင်းမာတဲ့ကိုမင်းသားကြီးအိုဟိုးခေါင်းလုံးမာတဲ့ကံချက်ကလမ်းထွက်နေပါတယ်เนาะကျွန်တော်တို့ဒါဆော့ဆော့ကျွန်တော်ပြောရသလိုပဲဗျာအသက်ကြီးပေမဲ့မပြည့်စည်ပါဘူးခင်ဗျာเนาะတစ်ချက်တီးနှစ်ချက်တီးအသက်ကြီးလည်းမပြည့်စည်ဆိုတာဒါเนาะကိုမင်းသားကြီးပြောတာပါเนาะကျွန်တော်တို့ထိုးထားပြီကိုတရေချပေးတာလေကပလူမာတင်လာကိုတရေဟာကရုံးလေးမိသွားပြီမာတင်လာကိုမင်းသားကြီး point ဆိုတဲ့မှာကိုရောက်ရှိသွားပါပြီ point ဝမ်းမာ point ဝမ်းမာထိုးထားပြီကပလူပင်နဲ့တင်လာတယ်ကိုတရေကောင်းပါလေဗျာเนาะကျွန်တော်တို့ဒီလုံးတော့ကျွန်တော်တို့မိမယ်ဆိုရင်တော့ကိုမင်းသားကြီးတော့เนาะ happy birthday to you အောင်ဝဲခံသွားမှာဖြစ်ပါနေကကြီးစားပြပါထိုးထားတယ်ဂရုံးလေးစီမှာပဲပောက်သွားတဲ့အတွက်2 point မှာမကြီးမကြီးမှန်လာတယ်မှန်ကိုကြည့်တော့မသားလောက်ကိုမင်းသားကြီးတဲ့မှာကိုမင်းသားကြီးကိုမင်းသားကြီးဒူးပါတယ်မနာတော့ဘူးတော့တတော်ခံနိုင်နေပြီစေကုထတာကြီးလေးနော်ကက်ကြီးနဲ့တရေမြမပြီမှာမတဲ့ဘူးတဲ့ရန်ဘတ်တယ်ဟုတ်လားလို့ပြောလဲမသိဘူးပြအားလားတော့တော်တော်သေးတော့ဒါဒီကွင်းမှာပဲဆက်ပွဲသွားညိတာဗျာနော်ကဲဒါတော့ကျွန်တော်တို့ဒါတော့မမကြီးပဲဖြစ်ပါတယ်ဒါတဖြည်းဖြည်းနဲ့ထိုင်းနိုင်ငံကိုရောက်ရှိလာတဲ့တက်တန်းနေကြာတာနဲ့မြန်ဒါနွဲ့နွဲ့နောင်းနောင်းယောက်ျားကောင်းဆိုတာကိုဒါပြသလာတာပါဗျာနော်ကျွန်တော်ဒါမင်းသားကြီးဆိုတဲ့နာမည်ကနေပြီးတော့ဒါမမကြီးဆိုတဲ့နာမည်ကိုပြောင်းလဲတော့มาဖြစ်ပါတယ်ကဲဘုမင်းသားကြီးစပစ်ဗျာနော်ဘုမင်းသားကြီးစပစ်ကိုပြပေးထားမယ်နော်ကျွန်တော်ထိုးထားပြီးဝေးသွားပြီဗျာနော်ကျွန်တော်တို့เออจริงๆก็นั่นแหละเก๊กกะจีซาเป็ดป่ะหาดิเว้ยโทรดาเน่โดนเลยย้ายดินาเน่กุมินทาอีกันเน่ก้าวมาเลยเปียเนาะจรเรา
မပြတ်မယွင်းနဲ့ပြက်ချင်းကိုမှအပိုင်အနိုင်ကန်ထားတာဗျာပါကျွန်တော်ကအလောက်ကကြီးလို့ဒီဘက်ကနေနေပါပါတိုင်းမတွေကတဲ့နို့ကြီးတာကိုတဲ့ဩဒုက္ခပဲကပလူမာတင်လာပြီကိုသိရဲ့ကောင်းပါလေကဲ2 point ပါပဲဗျာအမှတ်ကတော့နော်ပါလေโอเคပါကုန်ကပြီးရေโอเคပါဗျာတဲဝဲရှုံထားပြီးတဲ့နောက်ပိုင်းမှာဖာကွင်းကိုသွားပြီးတော့ဒါဆွဲစားလာတဲ့ကုန်ကပြီးပဲဖြစ်ပါတယ်ပါဗျာကျွန်တော်တဲဝဲရေတော့လက်လက်ပပကြီးရှုံသွားခဲ့ပြီဗျာကိုအဲ့ပွဲရှုံရင်ချင်းမခတ်တော့ပြောထားနော်နောက်နေ့ကွင်းထဲမှာမင်းမင်းမခတ်ဘူးလေအဲ့ရှိခတ်ပြီးတော့သွားတယ်ကဲဂရုံးလေးမိသွားပြီမာနေလိုက်ကိုမင်းသားကြီးကောင်းပါတယ်တကယ်ကိုအပြန်ပြန်အလန့်လန့်ဗျာနော်ကျွန်တော်တို့ဝင်လာမယ်နော်လာခဲ့မယ်နော်โอเคပါโอเคပါသုံးတန်နာသုံးတန်နာโอเคครับผมครับผมได้เนาะได้เนาะโอเคครับပါโอเคครับပါเนาะแกทีนี้เจอเราโกมินทาจีเนี่ยยงอาซวยอาတော့เจอเราแลทွန်ซัด3ซีซาแล้วတော့ရှိမယ်ဗျာเนาะเจอเราโหထားပြီကဲကိုမင်းသားရဲ့စားပင်းနဲ့ပဲကျုပ်လေးပြီးဆုံးခဲ့ပြီဗျာနော်မလိုက်လို့ပဲလောင်တဲကွဲလို့ရှင်ကဲဒီနေ့ကတော့ကိုတဲကွဲလို့ရှင်တော့နိုင်ဘူးသွားပြီဗျာလောင်ဟုတ်လေကျွန်တော်လောင်တာဟောအေးဟုတ်တယ်အာညီလေးโอเคတုဒ္ဒညီလေးမင်္ဂလာပါနော်ဒါတော့ခုနှစ်ပေမင်းသားတုဒ္ဒပဲဖြစ်ပါတယ်နော်ကျွန်တော်အေးအေးโอเคโอเคကဲကျွန်တော်တို့တခြားဆက်ပွဲတွေရှိမရှိရတော့ကျွန်တော်တစ်ချက်ကြည့်ပြီးနှုတ်ပြမယ်နော်ကစုံကင်းပြန်ရွေးပြီးပြီလားတဲ့တကားလေးတဲ့ပိုကလည်းမိုးရင်းဝင်းနေတော့လို့ရတော့အေးဟုတ်တယ်အကြည်ရောโอเคโอเคဒီပိုက်ရောက်ကြောက်ထားတယ်အေးလို့ငါမန့်လေးဟိုတဲ့အလေးနဲ့ထားပြီးပါတဲ့မင်းမန့်ဟိုကတော့អော်ပြီးမဖတ်ခြင်းလို့မဖတ်တာလို့နော်ဒါကပြောတာတော်ပြီးတော့အဲ့လိုပဲတော်တော့ပြီးတော့လေးွားတာပေါ့ကဲကျွန်တော်ဒီနေ့တော့ကတော့ကပလူတရေကိုမင်းသားကြီးကဒုံလေးတို့ရဲ့ရှင်ပြိုင်မှုကတော့ကျွန်တော်တို့ကဲကိုမင်းသားကြီးတို့အနိုင်ရရှိသွားခဲ့ပြီဗျာနော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်